Buddha Kotan, the Buddha Sura Lunuia, Dedana Wadani Dedana Doya, so Madoda Badi Bali, Doda Badi, Po, Night Potato, the Gonzo, the Diomue. Toba Buddha got the other now, you thought about it, what I want, no? I'm out of the Torah Chidor is, the Torah by your Gogia, the Payao, a Jimmy, you love me. Oh, yeah, Payao, the Babi, a dream where you want me, Dangaro, you live, a dream where you me. Yada Dango, but do a whole pool of your dua, Mayano, a German Yogula Yona. They now we see a week Gadoro, Oyala, that would Dana, Garoro, or what a particular deed. Tora Mamship by Eddie Conia, Luluni, Yobi, Malaula Lala. They get a young Sarada, Payagoni, Soy Yogi, Say Toda Man, Payagoni, Soy Yogi. Toda van, Tanga Yogi, Sway Yogi, Tadi Toda van, Maria Kanda, Madila, Loja Toda van, Toda van, Bogu, Yangabadila, Lomodola, Lovala, Yanga Uleve. At the baby don't have a Magagua, Gagwella. Toda van, you know, who would have been Arab, like Navadila Lonely be. A Piadiana, Gumaria, Balaba, Mamubioni, the Yono, Oyana, a Payamo Bubiole, the Yahoo, the Yamo Bubiole, the Yahoo, Tanga, who was the Mobulo Biole, Toda Buburia, the Yano. Buruziano, but down the Lama and then they do not know who is Lamdi, Oyana, Yaulina, Yao Yang, and Namajibu, Biola, Yonga, Pomono Yamaji, Boda Gorama, David or Chenji, and Lugo, Namajibu, Biola, and Yonga. When a pope Payano, I do your no? But the Madamura Gorman Yogi Yamluva, Dulugo, Dama de Oba, dying a Deva, dying a being a Dea, Mena de Oba, and the baby who was Yamluva, Namajibu, and Go Yonga, Hoyana, Hoya, Jojo Gonson, and Messizia Mala, Sizia Mala, Jojo Gonson, and Sizia Me, Babylon Sarandi, Vana Domiro, Amede, you are Adana. Go Yandu Chipio, Tanarima, and go back and Oyana, who and the woman that I want the data and you go to Chipio, Apomoye, Apayazura, Bama, who was young, Alagahi, the Yazura, Bamamu, Danazura, Bamamu, who only has so long, get out the Kanya, Jayula language, Sala Yara, the Sodake, Kanayamaga, Jay Kaga. Kayama Babide, I don't know, Dangana, but the being on the radar, but do never Malabane. Oh, yeah, the other than the door of a Dunya Nama, Malaya, but I don't know, Danama Bukayama, Danama Badukayame, Magona, Badukayame, Magona, Yomi, Badukayame, Magona, Yumi, Badukayame, Tanga, Yaman, Tanga, Go, Tanga, in Adu, Tanga, Chichen, as a Payano, a Lulagi, Tanga, Chichen, Tanga, Go, Tanga, Lujin Swan, so you but a Payano, Malayoga, Layoga, my Goji Duri, Baduri, Abaluga, Pobian, Chita, take a body chit, Oyana, I'm a General Mana Badabio, Baduri Mama, Gumamadine, Oyana, Abu Bojin, Guere, Mana, Mabada, Guere, say you need a Guere, and I'm going to do a Guere, Tangana Badabio, Gumuene, Oyana, who did that, made it, you need, say they go take that, I have the other Badabio, Goa, Maguenizine, Oyana, who should have gone to do a machine, a say what Chiba, Abia, Chiba, Wow, Chiba, Masolo, Chishan, General Doman, Badabio, Baduria, a saying of your Nia, your Owa, your item of Mabazine, Ocean, Niarema, Agudoshi, Goa Shandabu, Oyala, Niarema, Gudoshi, Goa, Urago, Lola, Lola, I don't know. Bayede, Gudoba Boda, Lunuino, Bayede, Binalia, Gulu Bayede, they are way madam to when they are not, Binalima, they are not like that, they didn't know Suma Bajet. Toda machine, they are young, a junior young boy, but you know, she's a young. Ah, she option now. The Jamia. Not Silvio Lilame. They are already a man, Silvio Lilame, so we over the day. Doba Boda was Silvio Lilane. Doba Boda, Dogado the Lado, and the Abri and then Dami. Doba Boda Gota, oh, Doba Boda Gota, Doba Boda Dunui. The lady on Lumama say a dogger on Lumadama out and now than Jabi or Mwedi video, then they like that.
အသင်ကကပနာဇနာတတိတော်ဒုက္ခဒတနေနာအသင်ကအလုံးမတမဆင်းရဲတဲ့ပုဂ္ဂိုလ်ပဲအထီးကျန်တယောက်ပဲတကောင်ကျွဲ့ပဲမွေးလိုက်တာနုံလို့ဒါပေမဲ့အသင်ကံကောင်းပြီဒီနေ့ကစပြီးတော့အသင်မပူနဲ့အသင်ဒီလောက်မွေးနေတာအသင်ဒုက္ခဒီလောက်ရောက်နေတာငါကူးမယ်ဘယ်သူကပြောတာတော့တရားမင်းအသင်ငါကူးညီမယ်အသင်မွေးသားတွေကိုလည်းပဲငါလဲတစည်းတိုက်ရွှေရင်ကိုတွေတောက်တပရများတွေကိုငါဖန်ဆင်းပေးမယ်ဟုတ်ရဲ့လားငါရွှေရင်ကိုတွေတောက်တပရများတွေကိုလည်းဖန်ဆင်းမယ်အသင်နူးရွှဲနေတဲ့ဥစ္စာကိုလည်းအခုမနူအောင်မင်းသားလေးလိုချောလှပသွားအောင်နူးနေတဲ့ယောဂတွေအကုန်ပြောက်ပြီးတော့မင်းသားလေးပုံပေါက်အောင်ငါလုပ်ပေးနိုင်တယ်ဘယ်သူကပြောတာတရားမင်းပါတရားမင်းကပြောတာဟုတ်ရဲ့လားဒါပေမဲ့သူခိုင်းတာလေးတစ်ခုတော့လုပ်ရမယ်မလေးတယ်ပါတယ်တော့ခိုင်းတာလေးတစ်ခုတော့လုပ်ရမယ်မွဲတင်နေတဲ့အမွဲတွေလည်းပြောက်မယ်ယောဂလည်းပြောက်မယ်မင်းသားလေးပုံလည်းပေါက်မယ်ယောဂလည်းပြောက်မင်းသားပုံလည်းပေါက်စေရမယ်ဒါကြောင့်မလို့သူခိုင်းတဲ့အလုပ်ကိုလုပ်ပါရွှေတွေကိုတွေတောက်တယ်မရများတွေကြိုက်တယ်လို့ပြောတဲစီးတရားလိုချင်တရားတစည်းလိုချင်တစည်းအကုန်ထက်ပေးမယ်ရွှေတွေကိုတောက်တယ်မရများလက်နဲ့တိုက်တယ်ဟုတ်ရဲ့လားအဲ့တော့ဗာများခိုင်းမှာတော့တဲ့ဗာများအတင်းကဘာတွေခိုင်းမှာတော့ဘယ်လိုဘာဖြစ်စေချင်တော့ဘယ်လိုအလုပ်မျိုးလဲဗုဒ္ဓနာဗုဒ္ဓဓမ္မောနာဓမ္မောတံဃောနာတံဃောအလံဗုဒ္ဓေနာအလံမေဓမေနာအလံမေတံကေနာဗုဒ္ဓဖယားဝနာဗုဒ္ဓဖယားမဟုတ်ဘူးလို့ပြောရမယ်ဓမ္မောနာဓမ္မောတရားဝတရားမဟုတ်ပါဘူးတရားမဟုတ်ပါဘူးလို့ပြောရမယ်တံဃောတံဃာဝနာတံဃောတံဃာမဟုတ်ပါဘူးလို့ပြောရမယ်မေငါအဗုဒ္ဓေနာအလံအကျိုးမရှိပါဓမေတရားတော်သည်မေငါအားတရားနာနေလို့အလံအကျိုးမရှိပါဟုတ်ရဲ့လားတန်ခေါ်တန်ခါတော်ရှင်လူမြတ်တွေကိုမေငါအတွင်အလံအကျိုးမရှိဘူးလို့ပြောရမယ်သိညမဟုတ်ဘူးတဲ့ဗဇက်ကလေးကပြောမှာပဲပေါ့ပေါ့လေးပါလေဘုရားကိုဘုရားမဟုတ်ဘူးတရားကိုတရားမဟုတ်ဘူးတန်ခါကိုတန်ခါမဟုတ်ဘူးဘုရားဘုရားနေလို့ဘာမှဖြစ်လာမှာမဟုတ်ဘူးဘာမှအကျိုးမရှိဘူးတရားကိုဘုရားနေလို့ဘာမှအကျိုးရှိလာမှာမဟုတ်တန်ခါကိုဘုရားနေလို့ဘာမှအကျိုးရှိလာမှာမဟုတ်လို့ဒီသုံးချက်ကလေးပြောပေးလို့ရှိရင်အသင်တထင်းကြီးဖြစ်စေရမယ်အနာလဲပြောက်မင်းသားပုံပေါက်အောင်ကျွန်တော်လုပ်ပေးမယ်ဟုတ်ရလားတရားမင်းကတကားလည်းပဲပေးတယ်အဲ့ဒီလိုပြောလိုက်တော့တရားမင်းကလည်းမသိတယ်အတင်းကဘယ်လိုလုပ်လဲကျွန်တော်တရားမဟုတ်ပါဘူးတဲ့တရားမင်းမှာသူကမေးတော့ကြပြောပါတယ်တရားမင်းတို့မာနတ်တို့အမှန်တိုင်းပြန်ဟုတ်ရလားညာမပြောပါဘူးကျွန်တော်ကတရားမင်းမှာတဲ့အတင်းကတရားမင်းဖြစ်ပြီးတော့ဒီလိုစကားမျိုးပြောသလားတဲ့ရွှေရင်ဝယ်ကြောက်သမဏများတွေကိုပြိတ္တိမလို့ချင်အောင်ပေးမယ်ယောဂလည်းပြောက်မယ်မင်းသားပုံလေးလည်းပေါက်မယ်ဟုတ်ရလားဒါပေမဲ့ပြောရမှာဘုရားဘုရားမဟုတ်ဘူးတရားတရားမဟုတ်တန်ခါတန်ခါမဟုတ်ဘူးလို့ပြောရမယ်ဟုတ်ရလားနဗီတော်ဘုရားကိုယ်ဝန်နေလို့အကျိုးမရှိဘူးတရားကိုယ်ဝန်နေလို့အကျိုးမရှိဘူးတန်ခါကိုယ်ဝန်နေလို့အကျိုးမရှိဘူးလို့မပြောခိုင်းဘူးလားပြောခိုင်းလားပြောခိုင်းပါအဲ့ကြောင့်ပြိတ္တိရဲ့အာဟိရိကတော့တင်တိတ်ရှိမရှိတာပဲဘာနာအန္တအာဟိရိကတော့တင်အမိုက်ပဲတဲ့လူမိုက်ပဲတင်းနဲ့ကျွန်တော်ကတိတုံစကားပြောဆိုခြင်းကနာရုဒ္ဓလူပေါ်မသိနေရောတော့ဟုတ်ရဲ့လားအဲ့ဒါနဲ့ကျွန်တော်စကားမပြောဆိုလို့တွန်မန်ဒုက္ခတော်တလိတော်ကပနောတိဝတေတိတွန်တင်ဒီမန်ကျွန်တော်ကိုဒုက္ခတော်လူစင်းရဲ့ဒလိတော်အောက်တန်းစားကပနောအထီးကျန်ဘွယ်တကောင်ကျွဲ့လို့တင်ရပြောတယ်တဲ့နာဒုက္ခတော်သူမစင်းရဘူးနာဒလိတော်သူငမွဲမဟုတ်ဘူးနာကပနောသူအထီးကျန်တကောင်ကျွဲ့မဟုတ်ဘူးတဲ့ဒုက္ခပတ်တော်တဲ့မဟာတနောအလုံးမတန်မှကြွယ်ဝချမ်းသာတဲ့သူကတထေးကြီးတဲ့ပြိတ္တိသုဘဗုဒ္ဓအပြန်ပြောဒွန်မန်ဒုက္ခတော်ဒလိတော်ကပနောတိဝရတိဒွန်တိနိမန်ကျွန်တော်ကိုဒုက္ခတော်ဆင်းရဲတဲ့ဒလိတော်လူမွဲအောက်တန်းစားကပနောအထီးကျန်မွဲတကောင်ကျွဲလို့အသင်ကျွန်တော်ကိုပြောတယ်ကျွန်တော်ဒီနာဒုက္ခတော်သူဆင်းရဲမဟုတ်နာဒလိတော်အောက်တန်းစားမဟုတ်လူမွဲမဟုတ်ကျွန်တော်ဒီဒုက္ခပတ်တော်လုံးမတမချမ်းသာတဲ့တထေးကြီးပါကျွန်တော်ကိုတင်ကငမွဲလို့ငချောက်လို့ငမွဲငချောက်လို့ပြောတယ်ကျွန်တော်ငမွဲမဟုတ်ဘူးတဲ့အလုံးမတမကြွယ်ဝချမ်းသာတဲ့တထေးတဲ့ဘုရားရဲ့အလုံးမတမဘာဖြစ်တယ်လူကတောင်းစားနေပြီးခွက်လက်မှာခွက်ကန်တောင်းဝင်းနဲ့ထောက်တောင်းနေတဲ့ကောင်ကဘယ်နဲ့ဘယ်လိုလုပ်တထေးဖြစ်နေရတော့ဘယ်လိုတထေးတော့ဆိုမှဘုရားရဲ့သောဘဗုဒ္ဓကပြန်ပြီးတော့ပြောတယ်ယတ္တဣတိတနာအတ္တိပုရိသောဝံဒလိတောဝါအဒလိတောတိတံအာမောကံတတ္တဇီဝိတံတာရဒါနံသီလဒါနံဟိရိယတဗ္ဗဒါနံသုတမနိသသာခောသပညာဝေတ္တမဒါနံယတဣတိဝါခြင်းမျိုးသမီးသည်၎င်းယတပုရိတတဝါခြင်းမျိုးသားသည်၎င်းတတ္တဒါနံတရားတရားရှိရမယ်ဘယ်ရဲ့ဘာရှိမယ်တရားတရားရှိရမယ်တရားမှမှတရားဒနံဒနာတိဟူသောဥစ္စာရှိတယ်တဲ့ဘာဥစ္စာရှိတယ်တရားဥစ္စာတရားဥစ္စာတဲ့ဘယ်လိုမှတမ်းတန်ဖို့ဖြတ်လို့မရတဲ့ဥစ္စာတဲ့ဟုတ်ရဲ့လား
ဒါကြောင့်မလို့လူကိုသင်္ချေရာဂရေမှတရားထွန်းတောက်တယောက်ရရနိုင်ခဲ့၏လူတွေထောင်ထောင်သိန်းသိန်းချီပြီးတော့နေတဲ့အချိန်မှာတက်ရောက်သောပုဂ္ဂိုလ်တရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တက်ရောက်ရဖို့ဆိုတာအလုံးမတန်မှခဲရင်းနေတဲ့အခုဘုန်းဘုန်းတို့ရှင်ပြည်သားကြီးမှာဒီရှိရပွဲကြီးမှာအင်းကြီးအများကြီးရှိတယ်စွန့်ကြွေးပွင့်ကြွေးလုပ်တာဗနေရှိလို့ဟုတ်ရလားနောက်တရားနာတဲ့ပုဂ္ဂိုလ်တွေရှင်ပြည်သားမျိုးကြီးမှာပြိတ္တရဲ့ဟိုလူတွေအများကြီးရှိတယ်တရားနာနိုင်တဲ့သူဘယ်နှဦးရှိလို့ပြန်ရည်ကြည့်လိုက်ဟုတ်ရလားဘုန်းဘုန်းကြောင့်တရားစင်ကန်းကြီးတွေတခါတည်းစံဖို့ကြီးတွေတခါတည်းကြောသွားလမ်းချိတ်နဝရဈေးချိတ်တခါတည်းဟိုချိတ်ဒီချိတ်ချိတ်ထားတာတောင်းမှပဲပြိတ္တရဲ့ဘယ်နှရောက်လာလို့တရားရှိတဲ့သူကနေတယ်တဲ့ဘုရားဟောတာမမှန်ဘူးလားဒါကြောင့်မလို့လူကိုသင်္ချေရာဂရေမန္တရာထွန်းတောက်တယောက်ရဲပြိတ္တရဲ့ရနိုင်ခဲ့၏တရားလှူခြင်းတဲ့ပုဂ္ဂိုလ်တန်းခြင်းတဲ့ပုဂ္ဂိုလ်ပြိတ္တဒီအကုန်သိရင်တော့အမမိမိရွှေတို့မိခင်ပါကနေကိုဥထိတ်ထားပြီးတော့ဒီသင်္ကန်းတွေကိုပြိတ္တလှူတာနော်စွမ်းတွေကိုလှူမှာနော်ဘုံဘုံလုံးနဲ့ဆွေတော်လို့လားမျိုးတော်လို့မတော်တဲ့သူတယောက်ကိုမြန်မာလိုပြောရင်တော့ပြိတ္တပေးလိုက်ရဘာမှမတော်တဲ့ပုဂ္ဂိုလ်တယောက်ကိုပေးလိုက်ရတာတော်တော်တန်တဲ့တရားနဲ့မသိနိုင်ဘူးဟုတ်ရလားအဲ့တော့လူမဲလို့စိတ်ကူးဖို့ဆိုတာတော့မှဒုံလပေါ့လုံးမတမခက်ခဲတယ်တဲ့ငါလူရင်ကောင်းမလားမသိဘူးလို့အဲ့ဒီလိုတွေးရဲတဲ့တတ္တိတော့မှပဲပြိတ္တအဲ့ဒီတွေးရဲတဲ့တတ္တိရောက်ကအလုံးမတမချီးကျူးစရာကောင်းတယ်လို့မြတ်စွာဘုရားဟောတာလူမဲလူရရင်ကောင်းမလားမသိဘူးလို့အလူလို့ရင်ကောင်းမလားမသိဘူးလို့တွေးတာလေးပဲရှိဟုတ်ရလားအလူလို့ရင်ကောင်းမလားမသိဘူးလို့တွေးလိုက်တာတော့မှပဲဗုဒ္ဓမြတ်စွာဘုရားပြိတ္တအဲ့ဒီပုဂ္ဂိုလ်ရခဲ့တယ်လို့မပြောဘူးလားပြောလားပြောတယ်အလူလို့တာအလူလို့ရင်ကောင်းမလားမသိဘူးလို့တွေးလိုက်တွေးတဲ့အတိုင်းလုံးမယ်လို့ဆုံးဖြတ်ချက်ချလိုက်တာကပရိသတ်ရဲ့သူ့တဲ့ပုံပြီးတော့ခဲရင်နဲ့ဟုတ်ရဲ့လားအလူလောက်တာကောင်းမလားလို့တွေးတယ်ခဲရင်နဲ့လုံးမယ်ကွာတွေးတဲ့အတိုင်းလုံးမယ်လို့ပြောလိုက်တာပရိသတ်ရဲ့ခဲရင်နဲ့အဲ့ဒီလုံးမယ်လို့ဆုံးဖြတ်ချက်ချပြီးတော့လုံးမယ်ဟေးလို့အယက်တိဇက်တိပါဇက်ကဖွင့်လိုက်တာဘိုးခဲရင်နဲ့ဟောတစ်ချက်ပြီးတစ်ချက်နော်အရာကိုအင်းကြီးနာချင်းငါတို့ဆွန့်ကြွေးလုပ်တော့မှာပါဇက်ကနေဖွင့်ချလိုက်ဘူးပြီးတော့ခဲရင်နဲ့အလူလုံးမယ်လို့စိတ်ကူးတယ်လုံးပဲတိုင်းစိတ်ကူးတဲ့အတိုင်းဆုံးဖြတ်ချက်ချတယ်ဆုံးဖြတ်ချက်ချပြီးတော့ချတဲ့အတိုင်းပါဇက်ကဖွင့်နိုင်ဖို့အလုံးမတန်မှပြိတ္တရေမခဲရင်မူလားခဲရင်လားခဲရင်ပါပါဇက်ကဖွင့်တဲ့အတိုင်းပြိတ္တရေတကယ်ဘုန်းကြီးတွေကိုပြင်မယ်တကယ်လူမယ်တကယ်ကျွေးတော်မယ်မွေးတော်မယ်လို့ပြိတ္တရေကိုဒီလက်ရောက်လုပ်ဖို့အလုံးမတန်မှမခဲရင်မူလားခဲရင်လားအဲတကယ်ပင့်ပြီးတော့ပြိတ္တရေတကယ်နောက်ပိတ်ဆုံးတကယ်လူတဲ့အဆင့်ဆိုတာအလွန်ကိုရှားတယ်တဲ့ကိုသိဟန်နော်အလုံးကိုရှားတယ်ဒီလိုပုံပုံမျိုးဟုတ်ရလားဘုရားကတော့အဲ့ဒီလိုကိုပြောထားတာဘုံဘုံတော့ဟိုဒီမှာလည်းဆွေးပြရှိတယ်ဒီမှာလည်းဆွေးပြရှိတယ်ဆိုတော့မင်းတို့လည်းလူနိုင်တို့လည်းဒိုးလည်းလူနိုင်ပါတယ်လို့ပရိသတ်ရေထင်းနေလိမ့်မယ်ဒါပေမဲ့အဲ့ဒီလိုလှူနိုင်ဖို့ဆိုတာတိမိမိပရိသတ်ရေဘုံဘုံတို့ဒီနေ့လှူတဲ့ပွဲထိရောက်ဖို့ဆိုတာအလုံးမနာမကိုဖျက်ရင်းတယ်လို့ဘုရားမြတ်စွာဘုရားဟောတာနော်အဲ့ဒီလိုပဲအမားတို့လည်းပဲဘုံဘုံတို့ကိုတရားနာလာတဲ့ပြည့်တဲ့တရားနာတော့အကောင်းမလားမသိဘူးကိုသိရန်တို့ဖိတ်ထားတာစဉ်းစားလိုက်တွားမယ်ဟောစဉ်းစားတဲ့အချိန်မှာဆုံးဖြတ်ချက်ချလိုက်ဆုံးဖြတ်ချက်ချပြီးတော့ဘေးနာကိုလည်းပြောလိုက်တယ်အမေတရားနာသွားအောင်မယ်ဟေးအတန်ထွက်ဖို့ခဲရင်းနဲ့ထွက်တဲ့အတိုင်းလမ်းလျှောက်လာဖို့တော်တော်ခဲရင်းနဲ့လမ်းလျှောက်လာတဲ့အတိုင်းဒီနာရောက်တော့ဟိုနာရဲ့ဘုံဘုံအရှိမလားဒီမှာလို့ပြည့်တဲ့ထွက်ထိုင်နေရကောင်းမလားမရဘူးလားရတယ်ဆုံးဖြတ်ချက်အတိုင်းဝင်ပြီးတော့တရားနာဖို့ကအလွန်ကိုခဲရင်းလာတယ်အမတော်ဗျာဟုတ်ရလားရှော့မတွေ့နဲ့တော့တရားနာရင်ရဲ့တတ္တိတရားနာရဲတာကိုတတ္တိလို့ခေါ်တယ်ဘယ်တဲ့တရားနာရဲတာကိုဘာလို့ခေါ်တတ္တိလို့ပါရတရားကွက်လုံးငါမကြောက်ဘူးဆိုတာတတ္တိမဟုတ်အဲ့ဒါလူမိုင်းတရားကွက်လုံးဘယ်သူမှမဆိုရန်ချရဲတယ်ဆိုတာအဲ့ဒါတချို့ကတတ္တိချင်းနေတာအဲ့ဒါတတ္တိမဟုတ်တရားနာရဲတာတတ္တိလှူရဲတာတတ္တိတရားထိုင်ရဲတာတတ္တိပိလားဆောင်ရဲတာတတ္တိမေတ္တာပို့ရဲတာတတ္တိအဲ့ဒါကိုတတ္တိသုံးထားတာအခုဘုံဘုံတို့လူငယ်တွေကဘယ်ရတော့အိုက်ခုံငါပြန်ပြောရဲတယ်ကွာငါအောင်ပြန်ပြောနေတဲ့ဆရာလည်းပြန်ပြောရဲတာငါအသိခံအောင်မိဘတော်ပြန်ပြောရဲတာပေါ့မဟုတ်ဘူးဆိုရင်ဖေ့လည်းပြန်ပြောတာအမေလည်းပြန်ပြောတာအဲ့တော့ဘုံမှန်တယ်ခက်ကလေးတွေကအဲ့ဒါလူမှန်အဲ့ဒါဘာလို့လူမှန်နောက်သူ့နောက်ကိုဆက်ပြောတော့တစောက်ကန်းဟုတ်ရလားသူ့ဆက်ပြောမယ်ဆိုဂျိုဂျိုနေရွယ်ပဲဆက်ပြီးတော့ပြောအရှင်ကြီးပေါ့ဟုတ်ရလားအဲ့ဒါတွေကိုတမျိုးထင်နေရတော့ကိုသိညာဟုတ်ရလားတကယ်တော့ပြိတ္တဒီလိုလူရဲတယ်တန်ရဲတယ်လူကျင်တယ်ဆိုမှပြိတ္တတတ္တိကောင်းတယ်လို့ခေါ်တာဘာကောင်းတယ်လို့ခေါ်တတ္တိကောင်းတယ်ဘာမှမတော်တဲ့သာသနာတော်ကြီးအဒွတ်ရှင်စေခြင်းတယ်ဆိုတော့စိတ်တက်တကူတဲ့နဲ့ဘာမှမတော်တဲ့တန်ခါ၅ပါးကိုပြိတ္တကြီးလှူလိုက်ရတာဟုတ်ရဲ့လားဒါကြောင့်မလို့အဲ့ဒါတတ္တိမရှိဘူးလားရှိလားအဲ့ဒါကိုဘာကောင်းတယ်လို့ခေါ်ဘာရှိတယ်လို့ခေါ်တတ္တိရှိတယ်လို့ခေါ်တယ်ဒါကြောင့်သုဘဗုဒ္ဓလည်းပဲတတ္တဒါနံသီလဒါနံဟိရိယတဗ္ဗဒါနံသုဒ္ဓမလင်္စသာကောသပညာဝေတရမဒါနံတရားတရားရှိရင်ပြိတ္တရဲ့တရားတရားရှိတဲ့ပုဂ္ဂိုလ်ဒီလူချမ်းသာအတလိတောတိတန်အာဟုတ်တယ်အာတလိတော်လူစင်းရဲမဟုတ်ဘူးလို့တန်တို့မြတ်စွာဘုရားကအာဟုဟောတော်မူတယ်တဲ့တရားတရားရှိရင်တထေးတဲ့
တရားရှိရင်ပါတော့ရွှေရှိမှတထေလားတရားရှိမှတထေလားတတ္တတိလသုတစာကပညာသီရိဝတ္တပဒါတော့ဘုံဘုံတို့အကျက်ချက်ရင်ဒါတော့တဏှာကြီးလောက်ကြာသွားမှာဟုတ်ရဲ့လားတရားရှိရမယ်သီလရှိရမယ်အကြမ်းမြင်ရအောင်ဘုံဘုံတို့ဘုဒ္ဓတာရှိအောင်တရားနာမယ်စာကအခုစွန့်ကြဲပေးကန်းနဲ့သီရိအရှက်ဝတ္တပအကြောင်းဟုတ်ရဲ့လားပညာယုံနံဓမ္မအကြောင်းကျိုးပြိဿသမုပ္ပါအစရှိသည်တွေကိုသိအောင်ကြိုးစားနာတဲ့ခုနှစ်ပါးအဲ့ဒီခုနှစ်ပါးရှိတဲ့ပုဂ္ဂိုလ်ကတထေးတဲ့တရားရှိရင်တထေးတဲ့သီလရှိရင်တထေးတဲ့ဟုတ်ရဲ့လားဘုဒ္ဓတာတရားနာရင်တထေးတဲ့လူနိုင်တဲ့ပုဂ္ဂိုလ်တထေးတဲ့လူရင်တထေးတဲ့စာကစိုးလေးတစ်စုံလူအဲ့ဒါရှင်တဲ့နှလုံးသားထဲမှာစာကဥစ္စာအဲ့ဒီဥစ္စာတခုခုလို့မရဘူးဓမြတိုက်လို့မရဘူးလေဒါကြောင့်မလို့အဲ့ဒါမှတခြားလားတထေးလားတထေးပါဗျာဟုတ်ရဲ့လားကဲဒါကြောင့်မလို့ဆိုလိုက်ပါမစင်းရဲသူမစင်းရဲသူချမ်းသာသူဘယ်သူဖြစ်တယ်လဲမစင်းရဲသူချမ်းသာသူတရားရှိသူပဲမစင်းရဲသူချမ်းသာသူဘယ်သူဖြစ်တယ်လဲမစင်းရဲသူချမ်းသာသူသီလရှိသူပဲမစင်းရဲသူချမ်းသာသူသုတရှိသူပဲမစင်းရဲသူချမ်းသာသူသာဂရှိသူပဲမစင်းရဲသူချမ်းသာသူပိရိရှိသူပဲမစင်းရဲသူချမ်းသာသူဥတ္တပရှိသူပဲမစင်းရဲသူချမ်းသာသူဉာဏ်ညာရှိသူပဲသူတော်ကောင်းတရားဘယ်နှပါးအဲ့ဒီသူတော်ကောင်းတရား9ပါးရှင်တထေးရှင်ဘုရားကတတိတော်မွဲတဲ့ဘုရားနဲ့မကြီးနဲ့မလို့လို့တထေးတွေမလို့ဘာရောတထေးတွေတရားနာနိုင်တာတထေးတွေမှနာနိုင်တာစိတ်တထေးဟုတ်ရဲ့လားပြောနေတဲ့လေဒါနတထေးတို့တရားတထေးတို့ဘုံဘုံတို့စိုင်းနေတယ်မှာစိုးစိုးနေတဲ့မင်းသမီးတွေဒါနတထေးကြီးတို့သီလတထေးကြီးတို့ဟုတ်ရဲ့လားတရားတထေးကြီးတို့မရှိဘူးလားဒါပြင်တို့တော်တော်မှလေလူစင်းရဲတွေလားတထေးတွေလားဘုန်းကြီးနဲ့တွေ့မှာခင်ဗျားတို့တထေးဖြစ်နေတယ်နော်အဆောင်မှာတတိယတို့10ပေလေးဗျာဒီ20လေးဗျာဘွက်ထဲမှာနေရတာနဲ့လုံနေအခုမှကိုယ့်ကိုယ်ပါပြန်မှန်းသေးတယ်တထေးတွေဟုတ်တယ်ခင်ဗျားတို့ကိုယ့်ကိုလူစင်းရဲမတင်တဲ့တထေးတွေတိုက်ကြီးပေါ်မှာနေပြီးတော့ပြိတ္တိုင်မိုးလောင်ညင်းတဲ့တိုက်ကြီး9တက်6တက်9တက်ကြီးစောက်ထားပြီးတော့ပြိတ္တိုင်လှူတာမကြဘူးဟုတ်ရဲ့လားတရားသူတို့အိမ်မှာမနာဘူးတရားပွေဆိုတာမရှိဘူးဆိုရင်အဲ့ဒါလူစင်းရဲ့ဘုရားအဲ့လိုပြောတာချမ်းသာစင်းရဲ့ဘာနဲ့ကွဲတရားနဲ့ကွဲတာဘုံဘုံတို့လူတွေကကြကံမျိုးနဲ့ကြည့်တော့တိုက်ကြီးတို့9ထပ်တိုက်ကြီးသူကဟိုတယ်ပန်ရှင်ကြီးကုမ္ပဏီပန်ရှင်ကြီးဆိုတထေးလို့ထင်တာဘုံဘုံတို့ကံမျက်လုံးနဲ့ကြည့်တာဟုတ်ဉာဏ်မျက်လုံးနဲ့ကြည့်ရင်အဲ့ဒါတထေးပုံဘူးတဲ့တရားနာနိုင်တဲ့လူကျင်တဲ့တန်းကျင်တဲ့တရားရှိမယ်အဲ့ဒါဆိုရင်တထေးသီလရှိရင်တထေးသုဒ္ဓရှိရင်တထေးစာကလှူတာတန်းတာတထေးပညာရှိရင်တထေးဟုတ်ရဲ့လားအရှက်အကြောင်းရှိရင်တထေးသဘောပေါက်ရဲ့လားဒါကြောင့်မလို့အတ္တလိတော်ဒီတံအာမောကံတတတိဝိဒံအဲ့ဒီသူတော်ကောင်းတရား9ပါးရှိတဲ့ပုဂ္ဂိုလ်အတ္တလိတော်လူစင်းရဲမဟုတ်ဒုက္ခတော်လူမွဲမဟုတ်အောက်တန်းစားမဟုတ်အာမောကံတတဇီဝိဒံတတတို့သူတော်ကောင်းတရား9ပါးနဲ့ပြည့်စုံပြီးတော့နေတဲ့ပုဂ္ဂိုလ်အာမောကံအချီးအနီးသက်ရှင်ဇီဝိဒံသက်ရှင်ခြင်းဒီနာဟောတိမဟုတ်အဲ့ဒီလိုသူတော်ကောင်းတရား9ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကအချီးအနီးအသက်ရှင်တာမဟုတ်ဘူးတဲ့တန်ဖိုးရှိတော့အသက်ရှင်ခြင်းနဲ့ဘာရှိတော့အသက်ရှင်ခြင်းဒါဆိုလို့ရှိရင်ဒီနေ့ကိုသိဟန်တို့အမတော်မင်းကြီးရွှေတို့မိသားစုတန်ဖိုးရှိတဲ့နေ့တန်ဖိုးရှိတဲ့လူတန်ဖိုးရှိတဲ့အိမ်ဒီနေ့ဖြစ်ပြီလားဟုတ်ရဲ့လားတန်ဖိုးရှိတဲ့အိမ်ဆိုသိန်း9000တန်နဲ့အဲ့ဒါပြောအောင်မို့တရားရှိရင်ဒီအိမ်ကတရားရှိတဲ့အိမ်တန်ဖိုးရှိတဲ့အိမ်တရားရှိတဲ့စိတ်တန်ဖိုးရှိတဲ့စိတ်တရားလူချင်းတိုင်းချင်းတရားနာခြင်းနဲ့နှလုံးသားတန်ဖိုးရှိတဲ့နှလုံးသားတရားတန်ဖိုးရှိတဲ့မိသားစုတရားနဲ့နှလုံးသားမှာရှိတဲ့မိသားစုတန်ဖိုးရှိတဲ့မိသားစုပဲကိုယ်ကိုတန်ဖိုးရှိခြင်းအဲ့သူတော်ကောင်းတရား9ပါးနဲ့တုတ်ကဓမ္မမေဟိတိကလို့ပြောတာမြတ်စွာဘုရားဒေဝဓမ္မပြောတာအဲ့ဒီသူတော်ကောင်းတရား9ပါးဒေဝဓမ္မနတ်တွေစောင့်ရှောက်တဲ့တရားတဲ့နတ်တွေလူတော်မှုတဲ့နတ်တွေညံလို့တဲ့တရားအဲ့ဒီတရားကို9ပါးတရားနှလုံးသားမှာကိန်းနေတဲ့ပုဂ္ဂိုလ်ကထမိန်တွေဝင်နေပစိုးတွေဝင်နေတယ်ဒါပေမဲ့ तू ကနတ်ဖြစ်နေတာလူဖြစ်ပေမဲ့နတ်စိတ်ပေါက်တယ်သိကြဖို့နတ်စိတ်ပေါက်ရင်နတ်ပြည်ရောက်ပြီပေါ့ဟုတ်ရဲ့လားနတ်စိတ်ပေါက်ရင်ဘာပြည်ရောက်သူတော်ကောင်းတရား9ပါးကျင့်ထားတဲ့ပုဂ္ဂိုလ်တွေပြိတ္တိပြောတော့တာလူဒါပေမဲ့အကျင့်ကနတ်ကျင့်နေတယ်နတ်ဆိုတာလည်းသမုဒိနဲ့ရှိတယ်ဥပပတ္တိနဲ့ရှိတယ်လူတွေကိုယ်ွယ်တယ်အများပြိတ္တိကြီးတို့လေးစားနေတဲ့ဘုံဘုံသမဏတွေပါဆိုတော့လည်းဒါဥပပတ္တိနဲ့ကိုတင်ရှားဖြစ်နေတဲ့ဟာတွေကလည်းဒါဥပပတ္တိနဲ့ဟုတ်ရဲ့လားဝိသုဒ္ဓိနဲ့ဆိုတာတော့ဖရာ
တနည်းအားဖြင့်ကိလေသာတွေกินရင်လည်းကိုယ်လည်းဝိတုဒ္ဓိဖြစ်သွားတာပေါ့ဝိတုဒ္ဓိနတ်ဖြစ်သွားတာပေါ့ဒါဆိုလို့ရှိရင်ဒေဝဓမ္မအကျင့်ကျင့်ဝိတုဒ္ဓိနတ်တိဖြစ်စေတယ်သောတာပန်တိဖြစ်စေတယ်ပေါ့ဗျာခင်ဗျားတို့ခဏပြောနေကြစကားနဲ့ပြောရရင်တော့အရိယာဖြစ်နိုင်တယ်ပရိသတ်ဒီသူတော်ကောင်းတရားခုနပါးကိုကျင့်နေတဲ့ပုဂ္ဂိုလ်တွေဒီတခြားဖြစ်နိုင်တာလားအရိယာဖြစ်နိုင်တာလားအရိယာဖြစ်နိုင်တယ်တခါယူအောင်လို့ရဟုတ်ရလားဒါကြောင့်မလို့ဒီတရားကိုဒေဝဓမ္မတရားလို့လည်းပဲဘုရားမြတ်စွာဘုရားကမဟုတ်လားဟုတ်လားဟုတ်ပါဘူးအဲ့လိုကြည့်တော့ပြောရမှာဗဇက်ကလေးနဲ့ပဲဘုရားအကျိုးသိမ့်မကြီးပါဘူးလို့ပြောရုံလေးသိပြီထင်ကြီးစရာမလိုပါဘူးလို့ပြောရုံလေးတရားဆိုတာလည်းထင်ကြီးစရာမလိုပါဘူးလို့ပြောရုံလေးတန်ခါကိုထင်ကြီးစရာမလိုပါဘူးလို့ပြောရုံလေးနဲ့ရွှေလိုချင်တဲ့လောက်ပေးမယ်ငွေလိုချင်တဲ့လောက်ပေးမယ်ဖြစ်နေတဲ့လူနာယောဂါကြီးကိုပျောက်ပြီးတော့မင်းသားပုံပေါအောင်လုပ်ပေးမှာငါ့ကိုအဲ့လိုလာမပြောနဲ့အသင်လုံးအန္တဘာသာအဟိရိကအရှက်မရှိတဲ့ပြောတော့အသင်ကကြားမင်းလည်းပြောရဲ့အသင်လိုပုံကိုမျိုးနဲ့ငါနဲ့စကားမပြောနိုင်ဘူးတဲ့အသင်ကကြားမင်းကပြောတယ်စိတ်ဓာတ်ကအဝယ်စီရောက်နေတာလေကြားမင်းကိုအနူကကြားမင်းကိုအနူကဘသူကတော့အနူကဘသူကိုလို့ကြားမင်းကိုနင်းလိုအောက်တန်းစားကိုလေကြားမင်းကိုဟောမရတဲ့ဒီမှာတော့ခန္ဓာကြီးကဒါနူးနေတာစိတ်ဓာတ်ကဘာဖြစ်နေတယ်ညံ့နေတယ်ဟုတ်ရလားစိတ်ဓာတ်ကဘာဖြစ်နေရတော့ညံ့နေတာအဲ့ဒါကိုအသင်လိုအန္တဘာလာအဟိရိကကထေတုံနာရုဒ္ဓယူပေါ်အသင်လိုအောက်တန်းစားနဲ့ကျွန်တော်အောက်တန်းစားလူမိုက်ဖယားမတရားမသိတဲ့ကောင်နဲ့ကျွန်တော်နဲ့စကားပြောစရာကိုစကားပြောတာလေကုန်လုံးလို့လေအောက်တန်းစားနဲ့ဖက်ပြီးစကားမပြောနိုင်ဘူးလေကြားမင်းကိုအလူကအောက်တန်းစားတဲ့ဟိုကြားမင်းကသူ့ကိုအောက်တန်းစားထင်တာတက်ကအလူကသူ့ကိုပြန်ပြောတယ်မင်းကအောက်တန်းစားဘယ်သူကအောက်တန်းစားကြားမင်းကအောက်တန်းစားဒါပေမဲ့ကြားမင်းကသိပါလေမို့သူတက်နဲ့လာမေးတာဖယားဟောတဲ့သောတာပန်ဖြစ်သွားရင်ဒီလိုဖယားကိုမယုံကြည်တဲ့အကျွမ်းမဲ့ယုံသွားပြီတရားကိုအကျွမ်းမဲ့ယုံသွားပြီတန်ခါကိုအကျွမ်းမဲ့ယုံသွားပြီလို့မြတ်စွာဘုရားဟောတဲ့တရားမှန်ဆိုတာလာပြီးအကြိတ်ခတ်တာမှန်ဆိုပြီးလာပြီးအကြိတ်ခတ်တာဟိုကတကယ်သူကတဲ့အတိုင်းပဲပြိတ္တိုင်ကိုရွှေလဲတရားလိုခြင်းစီတရားပေးမယ်အဲ့တော့နွားလဲတွေခစ်ဆိုတော့လဲတွေမြင်းလဲတွေနွားလဲတွေခစ်ဆိုတော့လဲနဲ့ပဲဥပမာပေးတာကိုအခုကဆိုတော့ကားတစ်စီးတိုင်းပေါ့ဟုတ်ရဲ့လားရွှေကားတစ်စီးတိုင်းပေးမယ်ငွေကားတစ်စီးတိုင်းပေးမယ်ဂေါရမဖေဟာဘာမှမဟုတ်ပါဘူးလို့ပြောရမယ်အဲ့ဒီလောက်ပဲပြောရုံလေးဂေါရမဖေကိုထင်ကြီးနေမလို့ပါဘူးသူလိုကိုလိုသူလည်းတာမန်ပုံကိုလေးပါလို့ပြောရင်ရွှေကားတစ်စီးတိုင်းပေးမယ်ကဲဒီကမိုင်းကိုပြောမလားဗဇက်ကလေးကပြောရတယ်ဥစ္စာပြောမလားပြောပါဘူးနော်တကယ်နော်မလေးဘုန်းကြီးရှိမလို့ငါပြောကိုရဆိုရင်တော့ဒါမလုံးနဲ့နော်မလုံးနဲ့ရွှေရခဏလေးသုံးရမှာပါရွှေကားတစ်စီးတိုက်ကဘယ်လောက်လေးသုံးရမှာခဏလေးသုံးရမှာငွေကားတစ်စီးတိုက်ကလည်းခဏလေးသုံးမှာဘာဖြစ်လို့ဆိုရတာတဲ့ဘဝကခဏလေးယာယီကိုတာရှိမတင်နဲ့ဟုတ်ရဲ့လားအကြာကြီးမဟုတ်ဘူးဟုတ်ရဲ့လားအထာကြီးနဲ့နေမနေနဲ့ဘာမှမဟုတ်ဘူးယာယီလေးတာရှိမတင်နဲ့ခဏလေးအကြာကြီးမဟုတ်ဘူးအထာကြီးနဲ့မနေနဲ့ဘာမှမဟုတ်ဘူးသဘောပေါက်လားဘုန်းကြီးကအဲ့ဒါကြောင့်ဓမ္မရေးသူတို့ဆိုရင်ရွှေနဲ့လည်းမလဲဘူးငွေနဲ့လည်းမလဲဘူးဘုန်းကြီးပြောတာအဲ့ဒါပဲဘုရားတရားတန်ခါနဲ့ပတ်သက်လာတယ်ဘဒူးနဲ့မှလာပြီးတော့ဟိုကိုွယ်တဲ့ပတ်သက်တာတော့ပြိတ္တာရဲ့ရွှေနဲ့လည်းမလဲနိုင်ဘူးငွေနဲ့လည်းမလဲအလူပြောက်တာနဲ့လည်းမလဲနိုင်ပါပြိတ္တာရဲ့လဲရလားလဲပါဘူးဒီမှာဓမ္မဘောပြိတ္တာရဲ့အကျိုးမရှိတဲ့စကားလားအကျိုးရှိတဲ့စကားလားအဲ့ကြောင့်ပြိတ္တာဒီစကားကိုလည်းပြီးတယ်ပြီးတော့သုဘဗုဒ္ဓလည်းမြတ်စွာဘုရားကိုပြန်လျှောက်ခြင်းနဲ့တရားမရလည်းဒီအကျိုးကြောင့်တွေကိုပြန်ပြီးတော့လျှောက်ခြင်းနဲ့သုဘဗုဒ္ဓကိုလျှောက်လို့ဆိုပြီးတော့ပြိတ္တာရဲ့ခရိရင်္ဂါရဇာကြီးဆိုတာလည်းဟောထားတာရှိသေးတယ်ဟုတ်ရဲ့လားနောက်တစ်ခါရှောက်လို့ဆိုပြီးတော့ခရိရင်္ဂါရဇာကြီးဆိုတာဟောထားတာရှိသေးတယ်ဒါပေမဲ့အခုတခါတရားမရသွားပြီးတော့လျှောက်တာလေးပဲပုံမှန်ပြောမလို့တရားမရနေမြတ်စွာဘုရားကိုလျှောက်အရှင်မြတ်အားတဲ့တပည့်တော်လေးတဲ့ဟိုသုဘဗုဒ္ဓကုဋ္ဌလူကြီးကသောတာပန်ဖြစ်တော်ပြီးတဲ့သောတာပန်ဖြစ်တာသောတာပန်ရဲ့ဂုဏ်ကြီးကဘုရားကိုအကျွမ်းမဲ့ယုံသွားပြီတရားကိုအကျွမ်းမဲ့ယုံသွားပြီတန်ခါကိုအကျွမ်းမဲ့ယုံသွားပြီဘာနဲ့မှဘုရားတရားနဲ့ပတ်သက်လာရင်ဘယ်ဟာလေးဘလို့ပြည့်ပြည့်မရဘူးဆိုတာဟုတ်မဟုတ်သွားပြီးတော့စမ်းကြည့်တာဟုတ်တယ်ဘုရားတပည့်တော်ဗုဒ္ဓနာဗုဒ္ဓဓမ္မနာဓမ္မသံဃောနာဓမ္မဗုဒ္ဓဓမေနာအလံဓမေနာအလံငါအတွက်တရားအကျိုးမရှိဘူးငါအတွက်ဘုရားအကျိုးမရှိဘူးတန်ခါအကျိုးမရှိဘူးဘုရားမဟုတ်ဘူးတရားမဟုတ်ဘူးတန်ခါမဟုတ်ဘူးလို့အဲ့ဒါလေးပြောရင်ရွှေတစည်းတိုက်ငွေတစည်းတိုက်ကြိုက်ကြလို့ပေးမယ်လို့ပြောတော့မလဲဘူးလေဗျာတရားမင်းကလာပြောတာလေဟုတ်ရဲ့လားအဲ့ဒါမှဗုဒ္ဓမြတ်စွာဘုရားနာကောတက္ကတတတတေဟိသဟတေဟိဒေဝနဲ့အသင်လိုတရားမင်းမျိုးပရိသတ်ရဲ့တရားအသင်လိုတရားမင်းမျိုး1000နဲ့တွားပြီးတော့ပြောလို့ကိုမရဘူးလေတယောက်မဟုတ်ဘူးလေအသင်လိုတရားမင်းမျိုးပရိသတ်တရားကလာပြီးတော့ဆိုတော့စောစောကလဲတစည်းဆိုတော့လဲစည်းတရားပေးမယ်ပေါ့ငွေလဲတစည်းဆိုတော့တရားမင်းတရားဆိုတော့အစည်းတရားပေးမယ်ပေါ့
ဟုတ်ရဲ့နော်အဲ့လိုပေးမယ်ဆိုပြီးတော့တရားမင်းတရားဝိုင်းပြောလို့လည်းမရဘူးတော့တော့ဖြစ်သွားဟုတ်ရဲ့နော်နောက်တထောင်နဲ့အသင်လို့တရားမင်းရဲ့အုံနောက်ကသိကောင်းအုံနောက်ကောင်းတာဘုံလို့လူသားတွေအုံနောက်ခေါင်းပေါ်လေအခုအတွေးခေါ်ပေါ့ဟုတ်ရဲ့လားအဲ့ဒီလိုအတွေးအခေါ်လူပေါင်းတစ်ထောင်ရဲ့အုံနောက်နဲ့တရားမင်းရဲ့အတွေးခေါ်တရားနဲ့တူတယ်အဲ့ဒီလိုအတွေးခေါ်ကောင်းတဲ့ပုဂ္ဂိုလ်တစ်ထောင်လောက်ဝိုင်းပြီးတော့ညက်ပြီးတော့အဲ့ဒီကောင်းအဲ့ဒီတော့ဘုရားကိုစီယုံနဲ့မရဘူးလေစိတ်ကတော့စီယုံနဲ့မရဘူးလေဖယားမဟုတ်ဘူးတရားမဟုတ်တန်ခါမဟုတ်ဖယားအကျိုးမရှိဘူးတရားအကျိုးမရှိဘူးအလံမေဗုဒ္ဓနာအလံမေတတိနာအလံမေတန်ခေနာလို့စိတ်ကလို့ပြောတယ်မရဘူးလေတရားမင်းတစ်ထောင်ကဝိုင်းပြီးတော့ညက်ပြောရင်ကိုမရဘူးလေဟုတ်ရဲ့လားအခုကတော့နှစ်ယောက်တော့အောင်ပြောရင်မင်းပြောတာဟုတ်တယ်လို့ငါလည်းတွေ့တယ်ပေါ့တုံးကြီးခုခေတ်ဘုံကြီးဟုတ်တယ်သူတို့မကောင်းတယ်သူတို့လို့ပေါ့ဟုတ်ရဲ့လားဘုံကြီးကောင်းတာတွေအများကြီးခက်တာဘုံတော့သင်ငန်းနေရာတိုင်းမှာဝယ်လို့ရတယ်အဲ့ဒါတွေကိုသတိထားသင်ငန်းနေရာတိုင်းမှာဝယ်လို့ရတယ်ယောက်ျားမှန်တယ်များဂရုံးတုံးပြီးသင်ငန်းပေါက်ကောက်ပတ်ပြီးတော့အင်တာနက်မှာမဟုတ်တာတင်လိုက်ရင်ဘုံကြီးတို့ကဖြစ်လို့ရတယ်အင်တာနက်ပေါ်မှာမဟုတ်လို့ကတွေ့လိုက်တာနဲ့ဟုတ်ကဲ့အခုခေတ်ဘုံကြီးကဟုတ်တယ်နဲ့လောက်တာလူတွေကလည်းတန်းယုံတယ်လို့ဦးဇင်းတို့မြန်မာလူမျိုးကလေဟုတ်ရဲ့လားသင်ငန်းဆိုတာနေရာတိုင်းမှာဝယ်လို့ရတယ်ခေါင်းရိပ်ကားဆိုတာနေရာတိုင်းမှာဝယ်လို့ရတယ်လူနှစ်ယောက်ကညှိမှတ်ချင်းခေါင်းတစ်ယောက်ကခေါင်းရိပ်ပြီးတယ်နှစ်ယောက်သင်ငန်းဝတ်ပြီးတော့တယောက်နဲ့ခေါင်းရိပ်ပြီးတော့မင်းနဲ့ငါနဲ့ရန်ဖြစ်မယ်ကွာရန်ဖြစ်တဲ့အောင်အင်တာနက်ပေါ်တင်မယ်ကွာရှားတယ်အဲ့တော့မသိတဲ့လူကဘုန်းကြီးဖြစ်ပြီးကိုယ်ကမြင်ခဲ့တယ်ငါကိုယ်တိုင်ဖြစ်ဖို့ပေါ်မှာကြည့်ခဲ့တာမလီဘုန်းကြီးကလည်းတခါတခါမှလက်ကြီးဆွဲလို့ဘုန်းကြီးကလည်းဘုန်းကြီးလို့သင်ငန်းဝတ်တိုင်းဘုန်းကြီးလို့မတင်နဲ့ဘုန်းကြီးမှန်များအဲ့ဒါမလုပ်ဘူးဘုန်းကြီးမှန်ရင်ဒါမျိုးမလုပ်ဘူးမှန်လို့လုပ်တာဘုန်းကြီးအဲ့ဘုန်းကြီးမကိုးဝင်တော့တကယ်လို့ဘုန်းကြီးဆိုရင်ဘုန်းကြီးမှန်ရင်ဘုန်းကြီးပြောပြီးနော်ဘုန်းကြီးမှန်ရင်မဟုတ်တာမလုပ်ဘူးဗါတယ်လေဘုန်းကြီးမှန်ရင်မဟုတ်တာမလုပ်ဘူးဒါဆိုရင်တပည့်တော်ဘုန်းကြီးတွေ့ခဲ့ဘုန်းကြီးမှန်လို့လေမှန်တဲ့ကိုတော့မကူးဝင်နဲ့ပေါ့ဟုတ်ရဲ့လားဘုန်းကြီးမှန်ရင်ဗါတယ်တော့ဒါမျိုးမကောင်းတာမလုပ်ဘူးပြိတ္တပြောကြည့်ပါဘုန်းကြီးမှန်ရင်မကောင်းတာမလုပ်ဘူးတပည့်တော်တွေ့ခဲ့တဲ့ဗျာအရက်ဆိုင်မှာဘုန်းတော်ကြီးဘုန်းကြီးမှန်လို့ပေါ့မှန်တဲ့ကိုတော့ဘာလို့တော့ကိုးဝင်မလဲမှန်တဲ့ကိုတော့ဒီအများကြီးရှိတယ်လေကိုးွယ်တတ်ဖို့လည်းမလို့လားလို့လားကိုယ်လည်းကောင်းတော့မှာပေါ့ဟုတ်ရဲ့လားတန်တရာအတွက်ပြိတ္တခေမိုးယူတော့မယ်အိမ်အောင်ယူတော့မယ်ဆိုဘုံမယ်တော်တွေပြန်တော့ဒီနေ့စားလိုက်ပြီမနေ့ကကြိုက်နေလိုက်နေလောက်လားတော့ဘောင်းညာခါတော့ဝင်ရညာပဲဟုတ်ပြီတဲ့တဘောအတွက်တော့မစင်းလာဘူးလားစဉ်းစားတယ်အဲ့ဒါပြောတာဟုတ်ရဲ့လားတဘောအတွက်တော့မှကိုယ်အိမ်လိုက်ပြီးတော့ငယ်တုန်းကကိုယ်ပါမီဖြစ်ဘက်ကလိုက်စကားပြောရင်ကိုယ်စဉ်းစားငါနဲ့တင်တော်မလားငါအမေနဲ့တင်တော်မလားလို့မစဉ်းစားဘူးလားတဘောတန်တရာအတွက်ဆိုတော့ပို့ပြီးတော့မစဉ်းစားမှလားစဉ်းစားမှာပေါ့ဒီလိုမှန်ကန်လုပ်တဲ့တန်ခါတွေကဘာပေါ်မှာအာကြီးမြန်မာပေါ်မှာစာတင်တဲ့ကြီးသွားကြည့်တဲ့စာတွေကြက်တာဘုံဘုံတို့နောက်ကျောတွေမှာတင်မားတွေမှာအရာတွေတောင်ရှိတယ်ချိန်နဲ့ရိုက်ခံတာစာကြက်ခဲ့ရဟုတ်ရဲ့လားအဲ့လိုတန်ခါတွေအများကြီးရှိတယ်လေကိုမကောင်းတဲ့တယောက်အင်တာနက်ပေါ်မှာမဟုတ်တာမြင်ပြီးတော့မလီဟုတ်တယ်ငါတို့ကလည်းနည်းနည်းတော့ကြီးညိုပြက်နေပါပြီနေလို့ထဲတောင်ဝင်မလို့စိတ်ကူးနေတာလုံးမနေနဲ့တော့လုံးမနေနဲ့ဥပမာကိုပြောတာကဥပမာဝင်နေလို့ထဲတောင်ဝင်မယ်တွားချင်ပြီးအတူတွားချင်နေတာတွေတော့ဟုတ်ရဲ့လားသူတို့ပြောတာနော်သူတို့ဆိုတာသူတို့ကိုပြောတာနော်နေလို့ပြောတာမဟုတ်သူတို့ဆိုတာဘယ်လိုပြောတာနော်သူတို့ကိုပြောတာဟုတ်ရဲ့လားကဲအဲ့ဒါလေးဘုံဘုံတို့သတိထားဖို့မလိုဘူးလားအဲ့ဒါကိုချမ်းသာစင်ရဲ့ဘာနဲ့ပဲ့မလဲဟုတ်တယ်ဘုရားနဲ့ဟုတ်တယ်တရားနဲ့ခွဲမယ်သီလနဲ့ခွဲမယ်ဘုဒ္ဓတာနဲ့ခွဲမယ်လှူတာနဲ့ခွဲမယ်အရှက်အကြောင်းနဲ့ခွဲမယ်ဟုတ်ရဲ့လားပညာလေးနဲ့ခွဲမယ်ဒီနေ့ကိုသိရင်တော့ယူလူတဲ့ဒီမှာအကြောင်းတွေအများကြီးအဖေကျောင်းမှာဆရာတော်တရားလုပ်တယ်လေယူပြီးတော့လူတတ်တာဒါပညာခေါ်တယ်ဟုတ်ရဲ့လားပညာမရှိဘူးလားရှိလားဟောဒီလိုလေးလူလိုက်လို့ရှိရင်ငါတို့အတွက်ပို့ပြီးတော့အကျိုးမရှိမှလားရှိမှလားအဲ့လိုအကျိုးကြီးရင်ထဲနှလုံးသားထဲမှာမရှိဘူးလားရှိလားအဲ့ဒါကပတိအဲ့ဒါကပါတော့ပတိတဲ့သဘောပေါက်လားကဲဒါကြောင့်မလို့ပြိတ္တချမ်းသာစင်ရကိုအဲ့ဒီသူတော်ကောင်းတရား9ပါးနဲ့နိုင်ပြီးတော့ဗုဒ္ဓမြတ်စွာဘုရားဟောတယ်သူတော်ကောင်းတရား9ပါးတွေကတပါးရှိရင်ကိုတထေးပဲဒါမှမဟုတ်ရှေ့ရောက်ဖို့လားမငြင်းနဲ့တော့ဟုတ်ရဲ့လားရှေ့ရောက်ခင်ဗျားတို့ကိုယ်ဘာတွေဖြစ်ပြီးတော့တထေးတွေဖြစ်ပြီးနော်တထေးဖြစ်လို့လည်းတရားနာဟောတခါကြီးတို့ဒီကမာကြီးတို့ဟုတ်ရဲ့လားနော်ဒါကြောင့်မလို့ဘုံဘုံရဲ့အကိုသိန်းရဲ့ဘုံဘုံရဲ့အမတော်တော်မြင့်မြင့်ရွှေဖေဖေမြင့်မြင့်များကိုဥထိတ်မှာပန်းစင်ပြီးတော့ဒီနေ့လူတဲ့ကောင်းမှုကုသိုလ်ဤဒီတကယ်ရင်ထဲနှလုံးသားတွေကဒါနတထေးတရားတထေးစိတ်ပေါက်လို့ပြိတ္တလူတာဖြစ်တဲ့အတွက်ဒီနေ့မိသားစုလေးဒီတန်ဖိုးရှိတော်မိသားစုတန်ဖိုးရှိတော်အိမ်လေးဖြစ်ပါပြီလို့ဘုံဘုံနေနဲ့ဒီလောက်ကျေးဇူးပြုရင်ကျင့်တတ်တော်မိသားစုနော်ကျင့်တတ်တယ်နော်ဟုတ်ပြီကျင့်တဲ့နေရာကြာပြီလားမသိဘူးနော်သူကကျင့်တတ်မလားလုံးနေငါ့ကျင့်တတ်နေရာကြာဖို့နေလည်းမလုံးဘူးနော်အခုမှကျင့်တတ်တာ
Malay, Pomale, the Gadea, Guabio, the Ashi, what Madu, who hold on the horn. All the guy you love the Genema, you know, you are Geneva Jawa. You are Geneva Jawa. The good Geneva Jawa, you have to do. How do you get me when you does it? They are even, no? It was the thing that I got you the end. Was the thing that you got my son, Darigama, Nawagama, Lucien, Dominion. Midazu Bondro Gonova Mido, Utah, the legal Putin, Big Pagan, and I went over Utah, Basile, Yamuzo Damano, Shandoye, Gondorio, Bumbo, Mio, Sirena, Buips, a baby who paid and damn yesterday, was the thing and second Luda Geneva, Swanbos and Gayway, Yanaru, Sirena, Buidu, Bilu, Dana Gudo, Sondaya, Dila Gudo, Jan Ayare, the Mamma, Gomu, and Sidana Roja. Lucian made us soon in the Vadiana, Alano Siromuri, Conea Dami, Shivida, Mudu, Mudari, Yangon, Yangomari, Kabadu, Kabadari, Sajawala, Nana, Midimiro, Alano, Nanda, Nanda, Navimari, Alo, Chenyama, Chenyana, Neleve, Minido, Julio, Sanadabote, Bo, Soya, Najavazi, Chenyama, Chenyana, Neleve. Turvaya Julio Sanadabu, Devo Samya Najavazi, Jema Chenda, Jema Chenda Bianchi, Guane, Mini Julia, Dana, Julio Sanadabu, Devo Samya Najago, Midi, Una de Dugabima, Kiwi Yaman, Yanivando, Linear Soul was one, Yanlo, Najavazi, Gong, the D.